VOATV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။ဒီတစ်ပတ်အမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်မှာဥကောင်းလို့အတိတ်ပဲရတဲ့ head ကိုအခြေခံတဲ့ EDM သုံးတွေကိုဒေါ်လလတန်းက George Crow နဲ့အတူတင်ပြထားပါရရှင်။မင်္ဂလာပါ။အမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်ကနေကြိုဆိုပါရစေ။ကျမလလတန်းပါ။Minglaba, welcome to English American Style. I'm George Grow. Didiba, American Tong Unik Sasi Semaro. Ugaung lo de bia de head ko chi kan ne idiom atung ni ko tin pya pe ma phit par de. Khu patama u song tin pya pe me idiom atung ga ro head over heels. Phit par de. Head ga ugaung, over ga chaw twa da, heels ga che banaw so ro.သစ္စာကူရဲ့တိုက်ရိုက်ဒီပဲကတော့လိတ်ကြတာခြေဖနောက်ကခေါင်းပေါ်ရောက်သွားတာဖြစ်ပါတယ်။ရေခဲစီးနှင်းကြတဲ့ဆောင်းတွင်းရာသီမှာလူတို့အနေနဲ့နှင်းမုံကြီးတဲ့ဂျွန်းထိုးကြသွားရင်ဥကောင်းကအောက်ဆိုင်ပြီးခြေထောက်နှစ်ချောင်းကပေါ်ထောင်ဖြင့်ဇောက်ထိုးမိုးမျောဖြစ်ကြပါတယ်။ကာလရွေလောလာရာနဲ့အတူနေ့စဉ်တုံးမှာတော့လူတို့အနေနဲ့အယူအမူချင်းပြီးတာမိုးမမြင်လင်းမမြင်အစွဲကြီးဆွဲမိတာအချစ်ဆိုင်နဲ့ဂျွန်းပြေကြသွားတာကို head over heels in love လို့ရည်ညွှန်းသုံးပါတယ်ဒီတော့နဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ John fell head over heels in love with Mary as soon as he saw her John က Mary ကိုမြင်မြင်ချင်းပဲတန်တန်ဆွဲချစ်မိသွားတယ်လို့ထိပေးရပါတယ်ဥပမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ John fell head over heels in love with Mary as soon as he saw her ခုဆက်လက်တင်ပြပေးမယ် AGM အတုံးကတော့Give a heads up. ဖြစ်ပါတယ်. Give ကပေးတာ, A ရတဲ့ J, heads ကဥကောင်း, up ကအပေါ်ဆိုတော့စကူခွန်ရဲ့တရိုက်ဒီပဲကတော့ဥကောင်းအပေါ်မော့ဖို့တနည်းခေါင်းကိုထောင်းဖို့တတိပေးတာဖြစ်ပါတယ်. ဒီအသုံးကရှေးတုန်းကစစ်တပ်ရာမှာခေါင်းကိုမော့ထားကြဖို့အမိန့်ပေးရကန်ဒီဆင်းသက်လာတယ်လို့ဆိုပါတယ်. နေစဉ်ဘွားမှာလည်းဒီ ATM အသုံးကတခုခုနဲ့ပတ်သက်လို့ကြိုတင်တတိပေးတာ,ကြိုပြီးပြောထားတတိပေးထားတာအတိပေးထားတာမျိုးကိုဆိုလိုတာဖြစ်ပါတယ်ဒီသုံးနှစ်ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ Hey Mike let me give you a heads up that your boss is coming I just saw him around the corner Mike မင်းဆရာသမားမကြခင်ရောက်လာတော့မယ်လို့မင်းကိုကြိုပြီးတတိပေးပါစေငါသူ့ကိုဟိုတောက်မှာပဲတွေ့ခဲ့တယ်လို့ထိပ်ပြရပါတယ်ဥပမာနောက်ခေါက်လေ့လာကြည့်ကြရအောင်ပါ Hey Mike let me give you a heads up that your boss is comingI just saw him around the corner. Cool, now song tin pya pe me EDM atong ga ro. Bury your head in the sand. Phit par de. Bury ga pyauk nan na, yor ga tin ye, head ga u gaung, in ga the ma, the sand ga the so ro, zru hun ye dai yai deibe ga ro, tin ye u gaung go te de ma pyauk nan tha ra phit par de. Di atong ga ro ostrich so de le bi she ji shi de, ngak ka lok ga ni sin tet la de lo so par de.အဲ့ဒီငှက်ဟာတခုခုအန်ဒီရဲ့ရှိပြီဆိုရင်ထွက်ပြေးမယ်စားသူ့ရဲ့လေပင်ရှည်ကြီးကိုအောက်ဆိုင်ပြီးဥကောင်းကိုတဲတဲထုတ်ဖွဲ့လေးရှိတဲ့အပြုတ်မှုမျိုးကိုလှုပ်လေးရှိတယ်လို့ဆိုပါတယ်။ဒီနည်းငှက်ကလေးကအန်ဒီရဲ့ကြောက်ရောက်မြမတိတိကြီးနဲ့မမြင်ချင်းမကြားချင်းတဲ့အမူအရာမျိုးပြတ်တာတာဖြစ်ပါတယ်။ ADM တော့ white ဒီဘက်ကတော့လူတို့အနေနဲ့သူ့ပါဝင်ချင်းအခြေအနေမှာအန်ဒီရဲ့ရှိတဲ့ရည်ရခနာစိုးရင်ရမယ်အနေအထားတွေ့နေရပြီမဲ့ဥပိ္ပခါပြုတ်ဂရုမစိုက်ပဲနေတာမတိချင်အောင်ဆောင်တာမျိုးဖြစ်ပါတယ်။နိုင်ငံရေးလောကမှာလည်းအကြောင်းကြောင့်ပြဿနာကိုပြဿနာရဲ့လို့မမြင်ပဲသူ့လိုလိုကြရင်မိသွားကြလိမ့်မယ်လို့ယူဆပြီးရည်ရွယ်ဆောင်ရွက်ဖြည့်ချင်းချင်းရှိတဲ့ဖြစ်ရပ်တွေလည်းမကြခဏကြုံတွေ့ရတတ်ပါတယ်။ဒီတော့နှစ်ပတ်သက်လို့လူတို့ရဲ့ဈာမရေးအခြေအနေစိုးရိမ်မကင်းဖြစ်မှုအကြောင်းသတိပေးချက်ဥပမာကိုလေ့လာကြည့်ကြရအောင်ပါ။ Stop burying your head in the sand. If you don't stop drinking,You will soon get liver cancer. လာမယ့်ဘေးကိုမမြင်ချောင်ဆောင်းမနေနဲ့မင်းအရက်တောက်တာမရရင်တော့မကြခင်အသက်ကင်ဆာဖြစ်လိမ့်မယ်လို့ကြေညာပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ Stop burying your head in the sand. If you don't stop drinking, you will soon get liver cancer. Cool English American style American သုံးနည်းစာစီစီမှာတင်ပြခဲ့တဲ့ idiom အသုံးတွေကတော့ head over heels.Give a heads up. Bury your head in the sand. တို့ဖြစ်ကြပါတယ်။ English American Side American သုံးအင်္ဂလိပ်စာစီစဉ်ကို VOE မြန်မာပိုင်းရဲ့ Internet စာမျက်နှာပေါ်မှာသင်ခန်းစာစာဆုံးကိုစာသားနဲ့ဖော်ပြပေးထားပါတယ်။ဒီစီစဉ်ကိုရေဒီယိုကနေလည်းဖမ်းယူနှားစင်နိုင်ပါတယ်။
VOA မြန်မာပိုင်းရဲ့ website လိပ်စာကတော့ burmese.voanews.com ဖြစ်ပါတယ်ရှင်။ Thanks for watching. See you next time. English American Star English 사진 ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းထူးကျေးဇူးတင်ပါတယ်ရှင်။